ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဗျာ။ယနေ့ညသာသနာတော်နှစ်2565နှစ်ကောဇာတက္ကတိ1383ခုနှစ်နောက်တစ်ခုလဇန်9ရက်ခရစ်နှစ်2022ခုနှစ်ဧပြီလ9ရက်ဇာတာပတိနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥယျံစံတော်ရေးကျွယ်ဦးကြည်ဒေါ်ဝင်းကြည်တို့ကိုယေစု၏အဂ္ဂမဟာတိတိသူဓမ္မပဏိသောတတရဦးအောင်အောင်အဂ္ဂမဟာတိတိသူဓမ္မသိင္ကြီးတော်လှလှဝေတာမောင်ပိုင်စိုးဟင်းအောင်တမီပေါန်တန်းစဉ်မအေးအေးငိမ့်အောင်တမီမခင်စန္ဒီအောင်မအီအီတိတ်အောင်မအေးဂျမ်မိုးအောင်ဂရိတ်ဒိုင်နမွန်ဂျန်အန်ဇဝရီဂရိတ်စိန်ယတနာမိသားစုတို့မှစင်ရင်ကျင့်ပပြုလုပ်အပ်သောအွန်လိုင်းဓမ္မသင်ခန်းစာလီ၏ကျေးဇူးတော်ရှင်ပမောက္ခချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားရည်တော်ခြေတော်ဆုံးဥခိုက်၍ရိုသေစွာရှောက်ထားအပ်ပါသည်ဖျားသာသနာတော်နှစ်2565နှစ်ကောဇာတက္ကရာ1383ခုနှစ်နောက်တစ်ခုလာဆန်းခုနှစ်ရက်2022ခုနှစ်ဧပြီလ9ရက်ဇာတာပတိနေ့၌အွန်လိုင်းမှာဟောကြားအပ်သောစိတ်အငြိအကျေးများတရားဒေသနာတော်ယေရှုဘုရားဟောထားတဲ့ဝဋ္ထတုတ်ဆိုတာရှိဝဋ္ထဆိုတာအဝတ်အထည်ဒီလိုသုံးပြတဲ့အဝတ်အထည်သုံးဖို့ပိတ်အုပ်အဲ့ဒါဝဋ္ထပါဠိလိုဝဋ္ထလို့ခေါ်တယ်အဲ့ဒီဝဋ္ထလို့ခေါ်တဲ့အဝတ်အထည်ကိုဥပမာပေးပြီးတော့လူရည်စိတ်တန်ရှင်းရေးအတွက်ဟောကြားဆုံးမတဲ့သုတ်တံဖြစ်တယ်လူဘဝနဲ့လည်းဆက်ဆိုင်တယ်ဒါကြောင့်မို့ဒီနေ့အဲ့ဒီဝဋ္ထသုတ်သုံးမဝဋ္ထုပမသုတ်အဝဋ္ထနဲ့ဥပမာပေးပြီးတော့စိတ်ရဲ့အညစ်အကြေးတွေဆိုရတဲ့ကိုသိရှိနားလည်အောင်လို့ရသဗျာဒီတုတ်တံဟောတာဖြစ်တယ်။အတော့လူတိုင်းလူတိုင်းဟာကိုယ်စိတ်ကိုဆင်ញင်သုံးသပ်ကြစိတ်တ ानु ပတနာလို့မဟာသရိဝရဏတုတ်မှာဟောတဲ့စိတ်ကိုလေးလာသုံးသပ်တယ်ဆိုတာလည်းပဲကိုယ်စိတ်ထဲမှာအငြိအကျေးရှိမရှိအငြိအကျေးရှိနေညံ့နွမ်းတဲ့စိတ်အညစ်အကြေးမရှိဘူးဆိုရင်ဖြူစင်တဲ့စိတ်စိတ်စင်ကြယ်မှုမစင်ကြယ်မှုနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောတာပဲဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဒီဝဋ်ထတုတ်ဟာလည်းပဲစိတ်တ ानु ပတ္တနာနဲ့သက်ဆိုင်တယ်လို့ဒီလိုမှတ်ကိုယ်ကိုယ်ဆင်ញင်သုံးသပ်เสียလူတိုင်းလူတိုင်းမှာ၄မျိုးရှိတယ်တခုကတော့ရုပ်ခန္ဓာနဲ့ပတ်သက်ပြီးတော့သိရှိနားလည်ဖို့ကာယ ानु ပတ္တနာလို့ခေါ်တယ်ရုပ်တရားနဲ့ပတ်သက်ပြီးတော့သိရှိနားလည်ဖို့ဘာလို့လဲဆိုရင်လူတွေရဲ့ဆွဲလန်းမှုဟာရုပ်ဆင်းပေါ်မှာဆွဲလန်းညာတာဖြစ်တယ်ပေါ့လူတိုင်းလူတိုင်းဟာကိုယ့်ကိုယ်လှတယ်ကိုယ်ကိုလှရလို့ထင်တယ်လို့သူများကိုလည်းလှရလို့ထင်တယ်။အဲ့ဒါနဲ့ကိလေသာတွေဖြစ်ပွားပြီးအကုသိုလ်တွေများကြတာဟုတ်။အဲ့တော့ကိလေသာတွေဖြစ်ပွားအကုသိုလ်တွေများနေတာတွေနဲ့ပတ်သက်ပြီးတကယ်မတင့်တယ်ပါပဲနဲ့တင့်တယ်တယ်လို့ထင်နေတဲ့အထင်ကြီးပျောက်ဖို့ရအတွက်မြတ်စွာဘုရားကာယ ानु ပတ္တနာကိုဟောတာပဲ။ဆိုလိုတာတော့
လူတိုင်းလူတွေဟာယုတ်ခန္ဓာရှိနေတယ်ယုတ်ခန္ဓာပေါ်မှာလှမ်းပါတယ်လို့ထင်နေတဲ့အထင်တစ်ခုဟာလူတိုင်းကိုလွှမ်းမိုးထားတာဖြစ်တယ်အဲ့ဒါပြောက်ဖို့ကာယ ानु ပတ္တနာရှိဖို့လိုတယ်ပေါ့ထို့တူရဲ့လူတွေဟာစိတ်ခံစားချက်ပေါ်မှာအကြောင်းပြုပြီးတော့စိတ်ခံစားချက်ကိုအကြောင်းပြုပြီးတော့လောဘတွေဒေါသတွေဖြစ်ကြတာကိုဆိုပါစို့လူတွေရဲ့စိတ်ခံစားချက်ကအကြမ်းများအပြင်တော့၃မျိုးရှိတာပေါ့အဲ၃မျိုးထဲမှာခံစားတဲ့အဆင်ပြေတဲ့ပြောစရာကောင်းတဲ့စိတ်ခံစားမှုပေါ်မှာဆိုရင်လူတွေရဲ့ကျဉ်းနှက်ကြတယ်ကျဉ်းနှက်တယ်လို့ဆိုတဲ့သဘောကနှစ်သက်တဲ့မျက်နှိုးတဲ့ဒါမျိုးလိုချင်တယ်ဆိုတဲ့ราคะဆိုတဲ့ကိလေသာတရားဟာဖြစ်ပေါ်လာတာဖြစ်တယ်အဲ့တော့စိတ်ခံစားမှုကိုအကြောင်းပြုပြီးတော့ราคะဆိုတဲ့တဏှာဖြစ်နိုင်တယ်ပေါ့နော်ဒါကြောင့်မို့ဒုက္ခယဝေဒနာယราคะဒုတိယနှုတ်သေးတိစိတ်ထဲမှာကောင်းတဲ့ခံစားချက်နဲ့ပတ်သက်လာတဲ့အခါလူတိုင်းလူတိုင်းဟာကိုယ်ချမ်းသာမှုစိတ်ချမ်းသာမှုဆိုတဲ့စိတ်ခံစားမှုပျော်ရွှင်မှုပေါ်မှာခြင်နဲ့နေခြင်နဲ့တော့အဲ့ဒါကိုလိုခြင်းလားအဲ့လိုခြင်းနေဆိုတဲ့ราคะဟာလူရဲ့တဏ္ဍမှာကိန်းအောင်လာချီထွားလာတယ်ပေါ့ထို့တူပဲဒုက္ခရဲ့ဆန့်ကျင်မဲ့ဒုက္ခတခါတခါအဆင်မပြေလို့စိတ်ဆင်းရဲစရာတွေကိုယ်ဆင်းရဲစရာတွေကြုံတာရှိတယ်အဲ့လိုဆင်းရဲဒုက္ခနဲ့ကြုံတဲ့အခါကျတော့လူရည်ရဲ့စိတ်ခံစားမှုကဘာဖြစ်တော့ဒေါသဖြစ်တယ်။နော်ကိုယ့်ကိုဖြစ်ရမလား။တချို့ဆိုခေါင်းကိုက်ကိုက်ရမလားဆိုခေါင်းကိုထုတယ်။အဲ့လောက်ထိအောင်စိတ်ခံစားမှုတွေရှိကြတယ်ပေါ့နော်။ဒုက္ခကိုအကြောင်းပြုပြီးစိတ်ခံစားမှုတွေဖြစ်တဲ့အခါမှာဒေါသနောက်ကလိုက်လာတာ။အဲ့ဒါကိုဒုက္ခယဝေဒနာယပဋိက္ခနုတေယနုသေးတိပဋိက္ခဆိုတဲ့ဒေါသဆိုတာတူတူပဲအဲဒုက္ခဝေဒနာနဲ့ကြုံတိုင်းကြုံတိုင်းဟာလူတွေမှာဒေါသဆိုတာဖြစ်ပွားတယ်ဒေါသတွေဖြစ်ပွားလာတတ်တယ်အဲကြောင့်ဝေဒနာကိုသိချဟိုဝေဒနာအနေနဲ့သိဖို့လိုတယ်ပေါ့ငါနဲ့တွေ့လိုက်လို့ရှိရင်ငါချမ်းသာတယ်ငါဆင်းရဲတယ်ငါပျော်တယ်ငါဆင်းရဲတယ်ဆိုတာနဲ့တွေ့လိုက်တဲ့အခါကျတော့ခုနမရှောင်လွှဲနိုင်တဲ့လောဘဒေါသဖြစ်ပေါ်လာတာတခါတည်းရန်ကျတော့မသိတာတဲ့စိတ်ခံစားမှုတွေရှိတယ်မထူးဆန်းတဲ့စိတ်ခံစားမှုလို့ပြောကြပြောပေါ့ဆိုပါစို့ဒုက္ခဝေဒနာဆိုတာသိတာတယ်ဒုက္ခဝေဒနာလည်းသိတာတယ်ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်ဆိုတော့စိတ်ခံစားချက်မျိုးကြတော့မသိတာပြမသိတာတဲ့အခါမှာစိတ်ခံစားမှုဖြစ်တယ်ဆိုတာကိုမသိလိုက်တာအဲ့ဒီမသိလိုက်ဘူးဆိုတာဟာတကယ်ဖြစ်ခဲ့တဲ့အတိုင်းမသိဘူးဆိုရင်အဝိဇ္ဇာလို့ခေါ်တယ်မောဟအဝိဇ္ဇာလို့ခေါ်တယ်ဒါကြောင့်အာဒုက္ခယအဒုက္ခမတုခာယဝေဒနာယအဝိဇ္ဇာနုတေယောနုတေတိတဲ့မသိတာမထင်ရှားတဲ့ဝေဒနာဖြစ်ပြီဆိုလို့ရှိရင်တော့ဒုက္ခရောငါလို့လဲဒါကမဖြစ်ဘူးဒုက္ခရောငါလို့လဲဒေါသဖြစ်เสียထီအောင်မထင်ရှားဘူးအဲ့ဒီလိုမထင်ရှားလို့ဘာမှမဖြစ်တဲ့အနေနဲ့ဖြစ်သွားပြန်တော့လေကိလေသာကလွတ်လာဆိုမလွတ်ဘူးအဝိဇ္ဇာဆိုတဲ့အနုတယမောဟဆိုတာကိန်းသွားပြန်တယ်ဟောအဲ့လူနဲ့ယင်းနှင်းမှာရာဂဒေါသမောဟဆိုတဲ့ဟာတွေကယင်းနှင်းမှာအပြည့်ရောက်လာတာဖြစ်တယ်အဲ့ဒါကြောင့်မို့လို့ဝေဒနာနုပတ္တနာမြတ်စွာဘုရားကဟောတာဝေဒနာနုပတ္တနာနဲ့ရှုမှတ်ပွားပြီးတော့ဒုက္ခခံစားရလို့ရှင်လဲရာဂမဖြစ်ဖို့ဒုက္ခခံစားရလို့ရှင်လဲဒ
သမဖြစ်ဖို့အဒုက္ခမဒုက္ခဆိုရင်မထင်ရှားတဲ့ဝေဒနာနဲ့ချုပ်တဲ့အခါမှလည်းပဲမသိလိုက်တာမဖြစ်ဖို့ဆိုတဲ့ဒါတကယ်ဖြည့်စည်တယ်ကိုရသော်ပြပေးတာပဲဖြစ်တယ်။အတော့စိတ်တဏှုပတနာစကြတော့ကိုယ်စိတ်ထဲမှာလောဘရှိနေသလားလောဘတွေဖြစ်သလားဒေါသတွေဖြစ်သလားမောဟတွေဖြစ်သလားစိတ်ရဲ့အညစ်အကြေးတွေနဲ့ပတ်သက်ဖို့သိဖို့လိုအပ်တယ်ပေါ့အဲ့ဒါကြောင့်စိတ်တဏှုပတနာဟောတာဒီကနေ့ဟောမယ့်ဝဋ္ထတုတ်သို့မဟုတ်ဝဋ္ထုပမတုတ်အဝုန်းနဲ့ဥပမာပေးထားတဲ့တုတ်ကိုယမလူကောင်းစဉ်တတ်ပြီးတော့စိတ်အညစ်အကြေးများဆိုတာနဲ့ရသော်ပြားဟောတဲ့တရားကိုဟောမှာပါအဲ့တုတ်တန်ကိုဟောမှာပါအဲ့တုတ်တန်ကိုအနှစ်ချုပ်ပြီးတော့နားလည်လွဲ့အောင်ဟောဒီတုတ်တန်ကိုမြတ်စွာဘုရားကယဟန်တွေကိုဟောတာယဟန်တွေကိုဟောသည့်အတွက်ကြောင့်ယဟန်တို့ဆိုတဲ့အလုပ်ပုတ်တွေရှိတယ်ခေါ်တဲ့စကလုံးလေးတွေပါတယ်အဲ့ဒါတွေကိုဖြုတ်ထားပြီးတော့တရားနာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာကိုယ်ကိုရည်ညွှန်းတဲ့ဆိုတာသိရှိနားလည်ဖို့ယဟန်တို့ဆိုတဲ့အခေါ်ကိုခဏဖဲထားပြီးတော့တရားသာတက်တက်နဲ့နားထောင်ကြည့်ကြရအောင်နော်ယေရှုဘုရားဟောရတဲ့မယ်မိန်တီချင်းလို့ခေါ်တဲ့အထက်ဟောကြချက်ကပါတော့ဆိုရင်စိတ်ရဲ့အညစ်အကြေးများစိတ်ဤအညစ်အကြေးများလို့ဆိုတော့စိတ်ကတခြားအညစ်အကြေးကတခြားတယ်လို့နားလည်ရစိတ်ကတစ်ခုအညစ်အကြေးကတစ်ခုနှစ်ခုဆိုတော့သဘောပေါက်စိတ်ဤအညစ်အကြေးများဘာနဲ့ဥပမာတူတော့ဆိုရင်အဝိုးရဲ့အစွန်အညစ်အထေးများတန်ရှင်းနေတဲ့အဝိုးမှာအစွန်အပေတွေထင်လာလို့စိတ်မှာလည်းပဲအညစ်အကြေးတွေဟာဆွဲကတ်တာတဲ့အဲ့တော့စိတ်ရဲ့အညစ်အကြေးများဆိုတဲ့စကားလေးကိုရှေ့ဥစွာမှတ်ဖို့လိုတယ်။စိတ်ဆိုတာကပကတိအနေထားအဖြစ်အဝတ်ထဲလိုပဲအယောင်မရှိဘဲနဲ့ဖြူနေတဲ့ဖြူစင်းနေတဲ့အရာပဲဖြစ်တယ်။အယောင်နေရာနောက်မှလာဆိုးတယ်။နော်အဖြူတယ်လို့ပြောရမယ်။စိတ်ဟာဖြူတယ်လို့ဆိုတာလောဘနဲ့လည်းမတွဲဘူးဒေါသနဲ့လည်းမတွဲဘူး။မောဟတို့အမနာရောဧတာရောမစ္စရိယဒါရီလည်းမတွေ့ဘူးပေါ့သူတော်ဘဝဆိုရင်ဖြူတဲ့ဟာစိတ်ဟာတန့်စင်နေတယ်အဲ့တန့်စင်နေတဲ့စိတ်ကိုအညစ်အကြေးတွေလာပြီးတော့ကတ်တာအဲ့ဒါကိုသဘောပေါက်စိတ်ကတခုအညစ်အကြေးတွေကတခုစိတ်နဲ့အညစ်အကြေးစိတ်အညစ်အကြေးများလို့ဆိုတော့စိတ်ဟာဖြူတယ်ဆိုတာကိုမြတ်စွာဘုရားတုတ်တန်တစ်ခုမှဟောထားတာရှိတယ်ပပတရပိတံပိခဝေစိတ်တံစိတ်ဟာသဘာဝအဖြစ်အဖြူတယ်ဖြစ်တယ်အယောင်တလဲလဲထွက်နေတယ်ဆိုတာဒါဖြူတယ်သဘောကိုပြောတာပါစိတ်ဟာသဘာဝအတိုင်းကဖြူတယ်တင်းစခောအာဂန္ဓုကေဟိဥပကိလေတေဟိဥပကိလေတံအဲ့ဒီအဖြူတဲ့တသက်ဖြစ်တဲ့စိတ်ကိုတဲ့နောက်မှဝင်ရောက်လာတဲ့စိတ်အညစ်အကြေးတွေကစိတ်ကိုညှင်းနှောင်းအောင်လုပ်လိုက်တာဖြစ်တယ်ဒါသဘာဝပဲလေအဝတ်ထဲဆိုတာဖြူစင်းနေတာနောက်ကြတော့မှဟိုအညစ်အကြေးနဲ့ထိလို့ပေးသွားလိုက်ဒါနဲ့ထိလို့ပေးလိုက်နဲ့နော်အစွန်းထင်းနေဖြစ်လာတာအစွန်းထင်းကတခြားအဝတ်ထဲကတခြားအဝတ်ထည်မှာပေးနေတဲ့အစွန်းထင်းနေအဲ့ဒါလိုပဲစိတ်မှာပေးနေတဲ့အညစ်အကြေးတွေဒါကိုဒီတုတ်တံမှာမြတ်စွာဘုရားကစပြီးတော့အဝတ်ဥပမာနဲ့စပြီးတော့ဟောတာအဲ့ထင်မဲ့မြတ်စွာဘုရားဟောလို့ရင်မိန်တီချင်းလို့ခေါ်တဲ့အထက်ဟောကြားချက်ကဘာလို့ဆိုရင်စိတ်တေတန်ကိလေသာဒုက္ကတိပါတိကင်္ခာသာလူတိုင်းလူတိုင်းမှတ်တာဘူးစိတ်ညစ်ပေနေလို့ရှိရင်မကောင်းတာပဲဖြစ်မယ်ကိုယ်စိတ်ဖြစ်ဖြစ်သူစိတ်ဖြစ်ဖြစ်အခုစိတ်ရဲ့အညစ်အကြေးတွေတစ်ခုညစ်ပေနေမဲ့ဆိုရင်ဒါမကောင်းတာပဲဖြစ်မယ်မကောင်းတာဖြစ်တယ်ဆိုရင်သူတွေးတာလည်းမကောင်းတာပဲတွေးမယ်ပြောလည်းမကောင်းတာပဲပြောမယ်လှုပ်ရင်လည်းမကောင်းတာတွေပဲလှုပ်မယ်
သိရင်လည်းမကောင်းတဲ့ဘဝပဲရောက်မယ်ဒီလိုဆိုလို့တယ်နော်စိတ်ဟာညစ်ပေနေတယ်ဆိုရင်မကောင်းတာပဲဖြစ်မယ်မြတ်စွာဘုရားဟောတဲ့စကားလုံးကစိတ်တေတန်ကိလေထေဒုက္ကတိပါတိကံခာစိတ်တေစိတ်တီတန်ကိလေထေအညစ်အကြေးတွေချောက်ညှင်းနွမ်းနေပဲဆိုရင်တဂတိပါတိကံခာမကောင်းတဲ့အနေထားမကောင်းတဲ့ဘဝမျိုးကိုသာလဲမျောလင်းရမှာဖြစ်တယ်လို့ဆိုလို့တယ်ပေါ့ဗျာအဲ့တော့စိတ်ထဲမှာအညစ်အကြေးရှိနေလို့ရှိရင်မကောင်းဘူးလို့ဆိုလို့တယ်အနာဂတ်အတွက်မကောင်းဘူးကောင်းတဲ့နေရာအကြောင်းရှိဘူးလူတွေဟာတွေ့လေအကောင်တွေ့မှာမဟုတ်ဘူးပြောလေအကောင်တာပြောမှာမဟုတ်ဘူးလုပ်ရေအကောင်တာလုပ်မှာမဟုတ်ဘူးအဲ့တော့မကောင်တာတွေတွေ့တယ်မကောင်တာတွေပြောတယ်မကောင်တာတွေလုပ်တယ်အဲ့တော့မကောင်းမှုဆိုတာကတော့အပြစ်ရှိတဲ့အရာတွေကိုဆွလို့တယ်ပေါ့နော်ကိုမကြိုက်လို့မကောင်တာတော့မဟုတ်ဘူးအပြစ်ရှိတဲ့အရာတွေပေါ့အပြစ်မကင်းတဲ့အပြစ်မကင်းတဲ့အတွေ့အကြုံအပြစ်မကင်းတဲ့အပြောတွေအပြစ်မကင်းတဲ့အလုပ်တွေလုပ်လို့စီအတွက်ကြောင့်ဒီဘဝကသေးလို့နောက်ဘဝလည်းပဲအကောင်းမဖြစ်ဘူးလို့သူဆုလို့တယ်ပေါ့ဒုက္ခတိရဲ့အထိပ္ပယ်ကမကောင်းတဲ့အလားအလာရှိတယ်မကောင်းတာပဲဖြစ်မယ်အကျင့်အကြံပြောဆိုလဲကောင်းမှာမဟုတ်ဘူးသေတော့လဲကောင်းမှာမဟုတ်ဘူးလို့ဆိုလို့တယ်ဘယ်မှာမကောင်းတော့စိတ်မှာအညစ်အကြေးကပ်နေပြီဆိုရင်အဲ့ဒီလူကမကောင်းတာပဲဖြစ်မယ်လို့သူဆိုလို့တယ်အဲ့တော့မြတ်စွာဘုရားဥပမာလေးနဲ့ဟောတယ်ဥပမာမဲတဲ့အဝတ်ထည်တစ်ခုဟာညစ်ပေပြီးတော့ကြီးဆွဲနေတယ်ဆိုတာဆိုတဲ့အဲ့ဒီကြီးဆွဲနေတဲ့အဝတ်ထည်ကိုဆေးဆိုးသမားကအယောင်တစ်ခုဆိုးဖို့ကြိုးစားတယ်အညိုယောင်ပဲဖြစ်စေအဝါယောင်ပဲဖြစ်စေအနီယောင်ပဲဖြစ်စေပန်းယောင်ပဲဖြစ်စေအယောင်တစ်ခုဆိုးဖို့ကြိုးစားလို့ရှိရင်ညစ်ပေနေတဲ့အဝတ်ကိုဆိုးလို့ရှိရင်ဘယ်တော့မှဒီအယောင်ဟာကောင်းမှာမဟုတ်ဘူးတဲ့ကောင်းလဲကောင်းမှာမဟုတ်ဘူးလှလဲလှမှာမဟုတ်ဘူးတဲ့ပေါလုရုံးစေအဝတ်ကမတန့်ရှင်းလို့ပဲဖြစ်တယ်ဒါရှင်းရှင်းလေးလူတိုင်းနားလဲအောင်ဥပမာပေးတာမြတ်စွာဘုရားနော်အဝတ်ထည်ကညစ်ပေနေတာကိုဆေးဆိုးမယ်ဆိုရင်တောက်ပပြီးတော့တန့်ရှင်းတဲ့အကြောင်းမရနိုင်ဘူးလို့ဆိုလို့တယ်ပေါ့ဘာအကြောင်းဆိုးဆိုးကောင်းမှာမဟုတ်ဘူးအကောင်းမရဘူးလို့ဆိုလို့တယ်အဲ့ဒီအတိုင်းပဲတဲ့လူတွေရဲ့စိတ်ဟာဒီအညစ်အကြေးတွေနဲ့ညစ်ပေနေမဲ့ဆိုလို့ရှိရင်ဘာတွေးတွေးဘာပြောပြောဘာလုပ်လို့ကောင်းမဖြစ်ဘူးသေတော့လဲကောင်းတဲ့ဘုံမရောက်ဘူးလို့သူတို့ပြောတာဒါအလွန်တတိထားเสียကောင်းတဲ့မြတ်စွာဘုရားရဲ့ဆုံးမသွန်သင်ချက်ပဲစိတ်သာရှင်စောဘုရားဟောဆိုပြီးတော့ဆိုလို့ရှိကြတယ်ဒါစိတ်သာဆိုတာစိတ်အဓိကလို့ဟိုသဘောကိုဆွလို့ရပါစိတ်တန်ရှင်းအောင်လုပ်ဖို့အရေးကြီးတယ်ဆိုတော့အကျဉ်းရရမလိုဘူးလို့ဒီလိုပြောတာတော့မဟုတ်ဘူးနော်စိတ်တန်ရှင်းဖို့အရေးကြီးတယ်စိတ်တန်ရှင်းဖို့အရေးကြီးတယ်ဆိုတော့ကိုယ်ကြတော့ညစ်တိညစ်ပတ်နေတာတို့အဲ့ညစ်တိညစ်ပတ်တယ်လို့ပြောတာမဟုတ်ဘူးနော်တကယ်အရေးကြီးတာတော့လူဟာခန္ဓာကိုယ်ဘယ်လောက်တန့်နေနေစိတ်တန်ရှင်းဖို့အရေးကြီးတယ်ဆိုတဲ့အကြောင်းပြောတာစိတ်ကအဲ့ဒီတိပဲကိုဆိုလို့ဒါကစိတ်တည်းဟာအညစ်အကြေးတွေလူးနေလို့ညစ်ပေနေတယ်ဆိုလို့ရှိရင်အခြေအနေဟာမကောင်းမှုဆိုတာကိုမြတ်စွာဘုရားသတိပေးတယ်။ဒါရဲ့ဆန့်ကျင်ဘက်တစ်ခါဒုတိယတရားအပိုက်ကြတော့ဘာဟောတာတော့စိတ်တည်းအတန်ကိလေသာဒုက္ကတိပါတိကံခာဒါအတူလေးဘုရားဟောတဲ့စကားလုံးအတူလေးကိုမှတ်လို့ရတယ်စိတ်တည်းအတန်ကိလေသာခုနကတော့တန်ကိလေသာအခုကနက်ဂတစ်နဲ့အတန်ကိလေသာစိတ်ဟာအညစ်အကြေးမပေးဘူးဆိုလို့ရှိရင်
Tomo say ha pyu sin tan shin ni de so yin ala la kaung ha myo le ya me. A chin ni a long kaung me lo tru so lo de. Ba ri kaung ma do so yin sait ka tan shin ni lo shin le a pyo le a twi da le pye kin me. Pyo da le pye kin me. Lout tha le pye kin me. Naw mwa le kaung ya boun yaung me. Ti lo so lo de paw no. Sait ka ni u saung twa de taw ba.အဲ့တော့အရေးကြီးတာကိုယ့်ကိုတန်ရှင်းရေးအတွက်စိတ်ဟာအရေးကြီးတယ်ဆိုတဲ့ဒီပဲကိုပြောတာဒါကြောင့်မို့မြတ်စွာဘုရားရဲ့သုံးမတန်တဲ့ညတရားမိုင်းစင်တာတီချင်းစိတ်ကိုဘို့ပြုပြီးတော့သုံးပါတယ်လူတိုင်းလူတိုင်းဆိုတာစိတ်ကရှိနေတယ်လေရှိနေတော့ကိုယ်စိတ်ကိုတန်ရှင်းအောင်ကိုယူဆိုင်ဖို့ကိုယ်စိတ်ထဲမှာအရေးကြီးရှင်ရှိတယ်လို့သိရမယ်အရေးကြီးမရှိရင်မရှိဘူးလို့သိရမယ်ဒါစိတ်တာနုပဒန
အညစ်အကြေးရှိနေဆိုပါစို့အဝတ်ဟာပေးနေတယ်လို့သိရင်ဘာလို့ဖွက်ရမှာပေါ့ညစ်ပေးနေတဲ့သိရင်တန်ရှင်းလို့ရမှာပေါ့ထို့တူပဲကိုယ်စိတ်မှာအညစ်အကြေးတွေရှိနေတယ်လို့သိလို့ရှိရင်ဘာလို့ရမလဲဖြူစင်အောင်ကြိုးစားရမယ်ဒီလိုဆိုလိုတာနော်ဒီလိုဆိုလိုတာသိယုံနဲ့မရဘူးပေါ့အဲ့တော့ဒီသုတ်တံမှာရသော်ဗျာကပြည့်ပြည့်စုံစုံဟောပါတယ်ဒီအခြေခံကတော့ဒါလေးနှစ်ခုကိုမှတ်တာပေါ့စိတ်တေတန်ကိလေထေဒုက္ကတိပါတိကင်ခာစိတ်ညစ်နေရင်စိတ်ဟာညစ်ပေနေရင်မကောင်းတာပဲဖြစ်မယ်စိတ်တေအတန်ကိလေထေဒုက္ကတိပါတိကင်ခာစိတ်ဟာမညစ်ပေပြီးဖြူစင်နေမယ်ဆိုရင်ကောင်းတာကိုပဲမျောလင်းနိုင်တယ်ဒီနှစ်ခုပဲအဲ့ဒီနှစ်ခုကိုဥတီပြီးတော့ဒီဝဋ်ထတ်တော့ကိုခေါ်တာပဲဖေ။အဲ့တော့ဥပမာအနေနဲ့ပြောတဲ့အခါကျတော့ဥပမာမဲတဲ့အဝတ်ကဖြူစင်နေတဲ့တန်ရှင်းနေတဲ့ဆိုရင်တဲ့စေသောသမားကဘယ်အောင်မဲဆိုးဆိုးသူဆိုးလိုက်တဲ့အရာဟာကောင်းတဲ့အရာမဲထွက်လာ။ဘာဖြစ်လို့တော့အဝတ်ကဖြူစင်နေလို့ပဲဒီတိုင်းပါပဲတဲ့စိတ်ဖြူစင်နေလို့ရှင်အလားလားတွေကအကုန်ကောင်းမဲ့လို့ဆိုလို့တယ်နော်ဒီဘဝမှာလည်းကောင်းတဲ့အခြင်းတွေကျင့်မဲ့နောက်ဘဝမှာလည်းကောင်းမဲ့သူဆိုလို့ရပေါ့အဲ့တော့ဒုက္ခတိဆိုတဲ့နေရာမှာအထက်ကထာကဖြည့်ဆွတ်ပြီးရှင်းထားတာလေးလည်းမှတ်เสียကောင်းတယ်ဒုက္ကတိဆိုတဲ့အဓိပ္ပာယ်ဒုမကောင်းတဲ့ဂတိအလားအလားမကောင်းတဲ့အလားအလားအေးမိုးလေဝသမမှန်လို့ရှင်စိုက်ပျိုးရေးအတွက်အလားအလားမကောင်းမှုလို့ပြောကြတယ်ပေါ့ condition မကောင်းမှုလို့ဆိုလို့တယ်နော်ရာသီဥတုမကောင်းရင်စိုက်ပျိုးရေးမကောင်းဘူးစီးပွားရေးခြေနေတွေမကောင်းရင်ရောင်းဝယ်မကောင်းဘူးဒါလိုပြောကြသလိုပဲစိတ်ဟာညံ့နေတယ်ဆိုရင်အလားအလားမကောင်းဘူးတဲ့အဲ့ဒီဒုက္ကတိမကောင်းသောအလားအလားဆိုတာဘာပြောတာလဲထက်ကရာဖြည့်ဆွတ်ပြီးရှင်းထားတာလေးကိုကြည့်ဒုက္ကတိကိုနှမျိုးမှတ်ပါတဲ့ပฏิပတိဒုက္ကတိနဲ့ဂတိဒုက္ကတိလို့နှစ်ခုမှတ်ပါတယ်ပฏิပတိဆိုတာသူ့ရဲ့ပြုကျင့်နေထိုင်မှုသူရဲ့အပြုမူအပြုမူရဲ့အလားအလားမကောင်းခြင်းဂတိဒုက္ကတိစွာသိတဲ့နောက်ရှောင်ရမယ့်ဘဝအလားအလားမကောင်းခြင်းနော်ပฏิပတ္တိဒုက္ကတိဂတိဒုက္ကတိအလားအလားနှစ်ခုမကောင်းဘူးတဲ့ထို့တူပဲသူဂတိကြတော့လဲပฏิပတ္တိသူဂတိဂတိသူဂတိအကျဉ်းချာနေထိုင်အတွက်လည်းကောင်းတယ်ဘဝကတိအနေနဲ့လည်းပဲအလားအလားကောင်းတယ်စိတ်ရဲ့အညစ်အကြေးရှိခြင်းမရှိခြင်းနဲ့ပတ်သက်ပြီးခြုံငုံပြီးတော့မြတ်စွာဘုရားဟောလိုက်တာနောင်ဘဝအတွက်တည်းမဟုတ်ဘူးဒီဘဝအတွက်ပါဟောတာအဲ့ဒီမှာပฏิပတ္တိဒုက္ကတိဆိုတာသူ့ရဲ့ချင်းချာနေထိုင်မှုရဲ့အလားအလားမကောင်းမှုဆိုပါလေဆိုတော့လူရဲ့စိတ်ထဲမှာနောက်ကြတော့စိတ်ရဲ့အညစ်အကြေးတွေကိုပြလိုက်မယ်လူရဲ့စိတ်ထဲမှာ
လောဘဆိုတဲ့အငြိစိတ်ကနေပြီးဒေါသဆိုတဲ့အငြိစိတ်ကနေပြီးမာနတို့ဣဒ္ဓါစတဲ့အငြိစိတ်တွေကနေပြီးဆိုပါစို့အဲ့ဒီလူဟာသူ့ရဲ့အချင်းအကျံအပြောဆိုနေထိုင်နေရပါဖြစ်တယ်တွေးရင်အပြစ်မကင်းတာတွေတွေးမယ်လှုပ်ရင်လည်းပြောရင်လည်းအပြစ်မကင်းတာတွေပြောလိမ့်မယ်လှုပ်ရင်လည်းအပြစ်မကင်းတာတွေလှုပ်လိမ့်မယ်ဆိုလိုတာကတွေးရင်ဆိုတာပါတော့လောဘရှိနေတဲ့ပုဂ္ဂိုလ်ဒေါသရှိနေတဲ့ပုဂ္ဂိုလ်ဟာသူတွေးလိုက်တာနဲ့ဘာတွေးတုံဆိုအဘိစ္စာသူများပစ္စည်းကိုရချင်တဲ့အတွေ့တွေ့ပြပါဒသူတော်ကိုသိစေလိုတဲ့စေရနာစိုးနဲ့တွေ့တယ်ဒုက္ခရောက်စေခြင်းနဲ့အတွေ့တွေတွေ့တယ်မိစ္ဆာဒိဋ္ဌိမမှန်မကန်မှားယွင်းတဲ့အတွေ့တွေကိုလက်ခံပြီးတော့တွေ့တယ်ဟောအတွေ့တွေကလွဲကုန်အဲ့ဒါကိုပฏิပတိဒုက္ခတိလို့ခေါ်တယ်နောက်အပြောဆိုလဲကြည့်လိုက်အောင်သူဟာလိမ်ပြောရမှာလဲဝမလေးဘူးတုံနဲ့တူမတဲအောင်ဂုံးတိုက်ဖို့လဲဝမလေးဘူးဆဲဖို့လဲဝမလေးဘူးမဟုတ်တန်တရားတွေရှောက်ပြောဖို့လဲမလုံးလဲဝမလေးဘူးအဲ့တော့ပြောမယ်ဆိုရင်သူဟာဘုဒ္ဓဝါဒတွေရောပိသုနာဝါစာဖရုဒဝါစာတမ္ဖပလပါဆိုတဲ့အပြစ်မကင်းတဲ့အပြောတွေသူပြောမှာအဲ့ဒါပฏิပတိဒုက္ခတိလို့ခေါ်တယ်စိတ်ညစိတ်ထဲမှာအညစ်အကြေးရှိမှအဲ့ဒါတွေလောက်တာလောဘဖြစ်ဖြစ်ဒေါသဖြစ်ဖြစ်မောဟဖြစ်ဖြစ်အညစ်အကြေးတစ်ခုရှိပြီဆိုရင်အဲ့ဒီလိုပဲကိုရောက်သွားမယ်နောက်ကာယကံအနေနဲ့ပြောမယ်ဆိုလို့ရှိရင်လေအပြစ်မကင်းတဲ့လုပ်တွေလုပ်တဲ့စားသူများအသက်တပ်ဖို့စူးစမ်းမယ်သူတော်ဥစ္စာရယူဖို့စူးစမ်းလာမယ်သူတော်သားမယားပြစ်မှားဖို့ကာမကိစ္စတွေမှာမေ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 ာလုပ်ဖို့ဒါတွေစူးစမ်းလာအဲ့တော့သူလှုပ်သမျှဟာသူတွေးသမျှသူပြောသမျှလှုပ်သမျှတွေဟာအပြစ်မကင်းတာတွေကြီးဖြစ်လာလို့ပฏิပတ္တိဒုက္ခတိလို့ခေါ်တယ်အလားလားမကောင်းဘူးစိတ်ထဲမှာညစ်ကြေးရှိပြီဆိုရင်ဒီဟာတွေတခုသူလှုပ်တော့အဲ့တော့ဒုစရိုက်သမဘဝရောက်တဲ့စားဒီညစ်ကြေးတွေကြောင့်ပဲအဲ့ဒီအတိုင်းမှာပဲပฏิပတ္တိဒုက္ခတိဆိုတာစိတ်ကောင်းနှလုံးကောင်းရှိလာပြီးစိတ်ဟာညစ်ကြေးတွေကင်းသွားပြီဆိုရင်ဥမာမဲ့လောဘမရှိဘူးအလောဘဆိုရင်အဲသူကတွေးတာလေဌာနကောင်းမှုလို့ဖို့တွေးမယ်သီလဆောက်တည်ဖို့တွေးမယ်ဥပုဆောင်ဖို့တွေးမယ်ကောင်းတဲ့ဘက်တွေးတော့တာအဲ့ကြတော့နော်ကောင်းတဲ့ဘက်ကိုတွေးလာတာခုနလိမ်မပြောဘူးမှန်တာပဲပြောမယ်သူများဥစ္စာမတရားမယူဒါတွေကောင်းတဲ့ဘက်ကတွေးလာတာအဲ့ဒါပฏิပတ္တိသူကတိလို့ခေါ်တယ်ဒါကြောင့်မို့လို့သူကနောက်ဘဝကြတော့လေဒီပฏิပတ္တိသူကတိအကြောင်းပြုပြီးတော့ဂတိသူကတိကလည်းကောင်းရပုံရောက်သွားတာခုနမကောင်းတာတွေးမကောင်းတာပြောမကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကြတော့အဲ့ဒီအကုသိုလ်ကြောင့်သေတော့လေပဲငယ်ရဲ့ပဲလေးပုံမှကြတာအဲ့လိုဆိုလို့တယ်ဓမ္မဆရာဘုရားဒေသနာတော့လူတိုင်းနားလည်အောင်ရှင်းရှင်းလေးဟောတာနော်ရှင်းရှင်းလေးဟောတာမြတ်စွာဘုရားဟောတဲ့ပါဠိတွေကရှင်းရှင်းလေးပဲဟောတယ်အဲ့ဒီလူစိတ်ဟာညစ်ကြေးနေလို့ရှင်ဘယ်လိုအခြေအနေဖြစ်တယ်စိတ်ဖြူစင်တန်ရှင်းနေလို့ရှင်ဘယ်လိုအခြေအနေဆိုတာကိုရှင်းဦးစွာမြတ်စွာဘုရားဒီသုတ္တမှာရှင်းနေဟောကြားလိုက်တယ်အဲ့တော့စိတ်ရဲ့အညစ်အကြေးများဆိုတာကြတော့ဒီသုတ္တမှာဘယ်ဟာတွေဟာစိတ်ရဲ့အညစ်အကြေးလဲအဲ့ဒါသိဖို့လိုလာတယ်စိတ်ဟာဘယ်ဟာတွေကြောင့်စိတ်ဟာညစ်ကြေးဖြစ်နေတယ်ဆိုတာစိတ်ရဲ့အညစ်အကြေးကိုမြတ်စွာဘုရား16မျိုးထုတ်ပြတာအတွဲလိုက်အတွဲလိုက်ရှစ်တွဲထုတ်တာတော့16မျိုးရှိတယ်အဲ့ဒါတွေကိုသိထားဖို့လိုတယ်ကိုယ်စိတ်ထဲမှာအဲ့ဒီ16မျိုးတွေကတစ်ခုခုဖြစ်ပြီးဆိုရင်ဒါစိတ်ရဲ့အညစ်အကြေးတွေကိုမှရှိနေပြီဆိုတာသိရအဲ့ဒါသိဖို့ဟောတာမြတ်စွာဘုရားစိတ်ဟာညစ်ပေတယ်ဆိုတာဘာတွေနဲ့ညစ်ပေတာလဲလူတွေရဲ့အဝတ်ကြတော့ရှင်နဲ့ပေးနိုင်တယ်မှင်နဲ့ပေးနိုင်တယ်တခြားတွေညစ်ကြေးတွေမျိုးစုံပေးနိုင်တယ်စိတ်ကြတော့ရှင်ညွန်တွေကပေးတာမဟုတ်ဘူးမှင်တို့စွန်းတာမဟုတ်ဘူးတခြားညစ်ကြေးတွေမပေးဘူးစိတ်ကိုညစ်နွမ်းစေတတ်တဲ့အရာတွေကဒီ16မျိုးရှိတယ်အဲ့ဒီ16မျိုးကိုမှတ်ကြည့်လိုက်နော်မြတ်
ยศพยาตะคู่จึงฮ้อตัวยศพยาซะไปลูกฮ้อลงซอเสยอัญญิเจโกอุปัคคิลิตาโลขอเลยเออกิลิตาဆိုတဲ့စကားကိုတော့လူတိုင်းသိနေကြတယ်เนาะဒီမှာဥပဆိုတာလေးထည့်ထားပြီဥပัคคิลิตา ဥပကိလေသာလို့မသုံးမနဲ့ဥပကိလေသာဒါတော့စကလုံးရဲ့အနေထားတစ်ခုပြောတာရိုးရိုးကိလေသာလို့မသုံးမနဲ့စိတ်ရဲ့အညစ်အကြေးတွေကိုဥပကိလေသာလို့ခေါ်တယ်မြတ်စွာဘုရားเนาะစိတ်ဟာစိတ်ပဲစိတ်မှာကပ်နေတဲ့အညစ်အကြေးတွေက16မျိုးရှိတယ်ဒါဒီသုတ္တမဟောတဲ့16မျိုးเนาะ16မျိုးရှိတယ်အပြီးတော့အရပြောမယ်ဆိုရင်စိတ်ရဲ့အညစ်အကြေးတွေဟာ အကုသိုလ်စေတသိက်14မျိုးဟာစေယျညစ်ကြီးပဲလေအပြီးတော့မှာသင်္ဘူးတဲ့ပုဂ္ဂိုလ်တွေကြီးမယ်ဆိုရင်အကုသိုလ်စေတသိက်14လေးခုရှိတယ်အဲ့ဒီ14လေးခုဟာစေယျညစ်ကြီးပဲကိလေသာ7ပါးရှိတယ်အဲ့ဒါလည်းစေယျညစ်ကြီးပဲတန်ရောစဉ်7ပါးတို့အနုတ္တယခုနှစ်ပါးတို့ဒါတွေကလည်းအလုံးပေါင်းရင်တော့စေယျညစ်ကြီးတွေရှိပဲเนาะအကုသိုလ်တွေမှန်သမျှစေယျညစ်ကြီးပဲလို့ တော်တော်ဒီသုတ္တမှာမြတ်စွာဘုရားစိတ်ရဲ့အညစ်အကြေးဆိုတာကိုဆက်ချက်မျိုးဟောထားတယ်ဆိုတာသိဖို့လိုတယ်အဲ့ဒီဆက်ချက်မျိုးကနံပါတ်1ကစာပြီးတော့မှတ်အောင်အဘိဇ္ဇာဝိသမလောဘစိတ်တတ္တဥပ္ပကိလေသောတဲ့မြတ်စွာဘုရားသုံးတဲ့စကားလုံးကရှင်းရှင်းလေးအဘိဇ္ဇာနဲ့ဝိသမလောဘသည်စိတ်ရဲ့အညစ်အကြေးဖြစ်သည်ဒါပဲ အဘိဇ္ဇဝိသမလောဘသည်စိတ်ရဲ့အညစ်အကြေးဖြစ်သည်ဖြာပါဒသည်စိတ်ရဲ့အညစ်အကြေးဖြစ်သည်တဏမတ္တိတဆုံးအဘိဇ္ဇဝိသမလောဘနဲ့ဖြာပါဒနိဝရဏကြတော့ဘယ်လိုဟောတော့ဆိုကာမိစ္ဆန္တာလို့ဟောတယ်ကာမိစ္ဆန္တာပြီးတော့ဖြာပါဒဆိုလိုတာကအဘိဇ္ဇဝိသမလောဘဆိုတာလောဘရာဂတဏှာတူတူပဲဖြာပါဒဆိုတာဒေါသ အစလူရာကလောဘနဲ့ဒေါသသည်စိတ်အညစ်အကြေးဖြစ်သည်လို့ဟောတာနော်တော်တော်ဒီသုတ္တမမြတ်စွာဘုရားအဘိဇ္ဇာဖြာပါဒအဘိဇ္ဇာလို့သုံးလိုက်တာမနောကံသုံးမျိုးထဲမှာအလုံးသိနေကြတယ်အဘိဇ္ဇာဆိုတာကြာဘူးနေကြတယ်အဘိဆိုတာရှေးရှုစာဆိုတာတွေးတာသူများပစ္စည်းကိုလိုချင်တဲ့စိတ်နဲ့တွေးတာသူများဟာကိုရချင်တဲ့ အဘိဇ္ဇာသို့သောဆုလိုရာအဘိဇ္ဇာဆိုတာသူများပစ္စည်းကိုလိုချင်တာမှအဘိဇ္ဇာခေါ်တာမဟုတ်ဘူးနော်လောဘမှန်သမျှကိုလည်းအဘိဇ္ဇာလို့ခေါ်ပါတယ်မာသရိဝရဏသုံးပါးကြည့်လေကာယေကာယနုပတိဝေရတိအာတာပိသမ္မဇာနောတတိမဝိနေယလောကေအဘိဇ္ဇာတော်မနတံအဲ့မှာလည်းအဘိဇ္ဇာလို့သုံးလိုက်တယ်ပြန်ဆိုဗျာအဲ့တော့အဘိဇ္ဇာဆိုတာလောဘပဲ လောဘဆိုတာလူချင်းစရာအာယုံပေါ်မှာကြံတွေးတယ်ကြံတွေးတတ်တဲ့လောဘလို့သူတို့ဆိုလို့တယ်ပေါ့နော်အဘိဇ္ဇာဆိုတာလောဘကိုပြောတယ်လို့သူတို့မှတ်အဲ့ဒီနေရာမှာအထက်ကရာဆရာကအစဉ်လာရဖွင့်ဆိုချက်တွေကိုထုတ်ပြထားတယ်အဘိဇ္ဇာဆိုတာဘယ်လိုဟာလဲဝိသမလောဘဆိုတာဘယ်လိုဟာလဲနော်အဘိဇ္ဇာကတခုဝိသမလောဘတခုဒီနှစ်ခုကိုပေါင်းပြီးတော့ လောဘတခုတည်းကိုပဲအဘိဇ္ဇာလို့လဲခေါ်တယ်ဝိသမလောဘလို့လဲခေါ်တယ်ဝိသမလောဘဆိုတာတော့ပထမတည်းလဲသုံးလေးရှိကြတယ်လေဝိသမလောဘဆိုသူများပစ္စည်းလိုချင်တာတွေဝိသမလောဘလို့သုံးကြတယ်အဲ့တော့ထားအထက်ကရာရှင်းပြပုံကတော့ဘာလို့ဆိုအဘိဇ္ဇာနဲ့ဝိသမလောဘထူးသလားဆိုရင်ပထမနည်းရတော့ပြောပြတယ်တက္က ဖန်ဒီဆန္ဒရာကောအဘိဇ္ဇာရဲကုပ္ပစီကိုလိုချင်တာကြတော့အဘိဇ္ဇာရဲပရပန္ဒီဝိသမလောဘောသူများပစ္စည်းလိုချင်တာကိုဝိသမလောဘလို့အဲ့ဒီနှစ်ခုထူးအောင်ကြံလိုက်တဲ့အခါလူဆိုတာလိုချင်တာနှစ်ခုရှိတယ်လေကိုယ့်ဟာကိုယ်လဲလိုချင်တဲ့ဟာရှိတယ်ကိုပစ္စည်းကိုတွေ့တာရာရှိတယ်သူများဟာကိုယ်ကလိုချင်တာရှိတယ်နှစ်ခုရှိတယ်အဲ့ဒါကြောင့်ကုပ္ပစီကိုလိုချင်တာကြတော့အဘိဇ္ဇာ သူများပစ္စည်းလိုချင်တာကြတော့ဝိသမလောဘမမြတ်တာတဲ့လောဘလို့ဒီလိုဆိုလို့ရပေါ့တခါနောက်တနည်းကြတော့ဘယ်လိုပြောတော့ဆိုသ
တင်လျော်တဲ့နေရာမှာဖြစ်တဲ့လောဘတင်လျော်တဲ့နေရာဆိုတာတမဟာဖြင့်ဖြစ်လိဖြစ်တာရှိတဲ့လောဘလို့ဆိုလို့တယ်ကောင်းတဲ့တွေ့ရင်ကြိုက်တယ်ဆိုတာလူတိုင်းပဲလေအဲ့လိုဖြစ်သင့်ဖြစ်တိုက်တဲ့နေရာမှာလောဘဖြစ်လို့ရှိရင်အဘိဇာမဖြစ်သင့်တဲ့နေရာမှာဥပမာသူဘပစ္စည်းပေါ်ကျတော့မဖြစ်သင့်ဘူးလေသူတို့ဘာသာမယပေါ်မှာလည်းမဖြစ်သင့်ဘူးလေအဲ့တော့ဖြစ်သင့်တဲ့နေရာမှာဖြစ်တဲ့လောဘသည်အဘိဇာမဖြစ်တဲ့နေရာမှာဖြစ်တဲ့လောဘသည်ဝိတမလောဘမမြတ်တဲ့လောဘလို့သူတို့ဆိုတယ်။နောက်ဆုံးကျတော့ဆုံးဖြတ်ချက်ချလိုက်တယ်။အေးလောဘဆိုတာဘယ်လောဘမှမကောင်းဘူး။နှစ်ခုစလုံးဟာအဘိဇာလည်းလောဘပဲဝိတမလောဘလည်းလောဘပဲ။အဲ့တော့အဲ့ဒီလိုခွဲမနေနဲ့တော့တဲ့။နော်လောဘကိုပင်လူချင်းစိတ်နဲ့ကြံတွေးတတ်သောကြောင့်အဘိဇ္ဇာမြတ်တမှုကင်းသောကြောင့်ဝိတမလောဘကိုပဲဒီနာမည်နှစ်မျိုးပေးလိုက်တာလို့ဆိုလို့တယ်လောဘဒီပင်လဲလူချင်းစရာအာယုံကိုကြံတွေးတတ်လို့အဘိဇ္ဇာမြတ်တမှုကင်းသောကြောင့်ဝိတမဆိုလို့ရတော့အဘိဇ္ဇာဝိတမလောဘဆိုတာဘာမှမထူဘူးလို့ဆိုလို့တယ်လောဘကိုပဲပြောတာကြည့်လိုက်တော့အဲ့တော့လူတွေရဲ့ယင်ထဲမှာဖြစ်တဲ့လောဘသည်ဘာလောဘဖြစ်ဖြစ်စိတ်ရဲ့အညစ်အကြေးပဲ။ဘာလောဘဖြစ်ဆိုကိုပစ္စည်းကိုလိုချင်တာပဲဖြစ်ဖြစ်ကိုမိသားစုထဲမှာနော်ကိုအမျိုးသားကိုအမျိုးသမီးကိုဟိုနှစ်သက်မြတ်နိုးတာပဲဖြစ်ဖြစ်ပေါ့ကိုဟာပဲဖြစ်ဘာပဲဖြစ်ဖြစ်လောဘသူများဟာတော့နှစ်သက်တာပဲဖြစ်စီသူများပစ္စည်းလိုချင်တာပဲဖြစ်စီလိုချင်တာမှန်သမျှအစိုးကြီးပဲလို့သူတို့ပြောတာပေါ့စိတ်ရဲ့အညစ်အကြေးပဲလောဘမှန်ရင်စိတ်ရဲ့အညစ်အကြေးပဲလို့သူတို့ဆိုလို့ဟောဒါအောင်စဉ်းစားကြည့်စရာကောင်းတယ်တမန်ပုဂ္ဂိုလ်ကကြည့်မယ်လေကိုပစ္စည်းကိုတွေ့တာရာအပြစ်လားလို့မေးကောင်းမေးလိမ့်မယ်အပြစ်လို့ဆိုတဲ့နေရာဟာရှားစိုးမှုနဲ့ညီးတာမှအပြစ်မဟုတ်ဘူးနော်မကောင်းကျိုးဖြစ်စေတဲ့ရင်အပြစ်လိုပဲခေါ်ရတယ်ကိုဟာကိုနှစ်သက်တာကိုပစ္စည်းကိုတွေ့တာကိုမိသားစုကိုတွေ့တာအပြစ်လားတရားဥပဒေရတာအပြစ်မရှိဘူးလေလူရဲ့ဥပဒေရကြတော့အပြစ်မရှိဘူးသို့တော့ဓမ္မဥပဒေရကြတော့အပြစ်ဖြစ်တယ်ဘယ်လိုအပြစ်ဖြစ်တာလဲလောဘဖြစ်လို့ကိုဟာကိုတွေ့တာပဲဖြစ်စေကိုမိသားစုကိုတွေ့တာပဲဖြစ်စေတွေ့တာမှုအားလုံးသည်တောကကိုဖြစ်စေတယ်ဒါအပြစ်ပဲလေကောင်းကျိုးမပေးဘူးတွေ့တာခြင်းကြောင့်တောကဖြစ်လာတယ်အဲ့ဒါသူ့ရဲ့လောဘကဖြစ်စေတဲ့အကျိုးဆက်ပဲဖြစ်တယ်ကောင်းကျိုးမပေးဘူးကောင်းကျိုးမပေးတာအပြစ်ပဲသူတို့ဆိုလို့ဒါဘယ်သူလောဘပဲဖြစ်ဖြစ်ဘာလောဘပဲဖြစ်ဖြစ်လောဘမှန်သမျှကောင်းကျိုးမပေးဘူးအဲ့ဒီကောင်းကျိုးမပေးတော့ဒါကပဲဆိုးကျိုးကိုဖြစ်ပေါ်စေတယ်လို့ဒါအပြစ်လို့ပြောတာလောဘဖြစ်လာလို့ရှိရင်သူများသက်လက်တတ်တာပဲသူများဥစ္စာလည်းခိုးတာပဲသူတို့ဘာသာမရလည်းပြင်မာတယ်ဒုစရိုက်တွေအကုန်လုံးတယ်သူတို့ဆိုလို့တယ်ပေါ့အကောင်းမဲ့ကမတော်ဘူးလို့ဆိုလို့တယ်တခုခုတော့လုံးတာအဲ့ဒါအပြစ်ပဲလို့သူတို့ဆိုလို့တယ်ပေါ့နော်သူတို့ဆိုလို့တယ်အဲ့တော့ယေရှုဗျာတရားတော်ဟာချင်းချင်းမရှိအောင်လောဘကိုစိတ်ရဲ့အညစ်အကြေးတစ်ခုအနေနဲ့သတ်မှတ်တယ်ဒါပထမကိုယ်စိတ်ထဲမှာဒီအညစ်အကြေးရှိသလားမရှိဘူးလားပထမသိရအော်ငါစိတ်မှာရှိတယ်အရှိရင်ဘယ်အတိုင်းတည်းရှိသလဲငါရဲ့လောဘသည်သူများပစ္စည်းလိုသူများပစ္စည်းကိုလိုချင်တဲ့အတိုင်းတာထိရောက်သွားသလားသူမုံလွန်ခဲ့တဲ့လောဘလားဆိုအသူအတိုင်းအတာအရာဒုက္ခပေးမှာကြီးပဲကောင်းတော့တိုင်းတာရတော့လောဘရှိနေဒုက္ခပေးမှာပဲလေဘယ်လောဘပဲဖြစ်ကောင်းကျိုးပေးမှာတော့မဟုတ်ဘူးဒုက္ခပေးမှာသို့တော့လောဘရဲ့အတိုင်းအတာအရာဒုက္ခပေးမှုအတိုင်းအတာရှိရချိမယ်အဲ့ဒါတော့ကွာနိုင်တယ်လေအဲ့ဒါတော့ကွဲပြားတယ်သူရဲ့ဟိုရင်ပေါ့ထီဂရီပေါ့လောဘကပြင်းထန်သလားသို့မဟုတ်မပြင်းထန်ဘူးလားဒီအတိုင်းတာတွေပေါ်မှာချိန်ပြီးတော့
သူ့ရဲ့အနေများဒီအရှိန်ကောင်းမှုမကောင်းမှုတွေပေါ်ကြည့်ပြီးတော့အကျိုးသက်ရောက်မှုတွေကတော့ကွဲပြားခြားနားမှုရှိတယ်။သို့သောဘယ်လောဘဖြစ်ဖြစ်အကောင်းမရှိဘူးလို့တို့ဆိုလို့တယ်ပေါ့နော်။ဆိုကြုပ်ပေးပါပဲ။တခုပေးပါပဲ။နောက်ဆုံးအပြစ်ဆိုတာဘာတော့ဆို။တန်တရားတွေကမထွက်နိုင်တာအပြစ်ပဲလေ။လောဘကြောင့်ဒီဒါနကောင်းမှုမလုံးနိုင်ဘူးသီလမဆောက်တည်နိုင်ဘူးဆိုရင်ဒါလည်းအပြစ်ပဲသူတို့ဆိုလို့ရပေါ့အပြစ်ဆိုတာအကြီးကနေစပြီးတော့သိသွားတာအသေးလေးတွေထီအောင်ကြည့်ရမယ်အားလုံးဟာအပြစ်ပဲတန်တရာတွေမှာလက်ပတ်နေစေတာဒီပဲလဲဒါသူ့ရဲ့အပြစ်လို့ပြောရမယ်သူကဘယ်လိုဒုက္ခပေးတော့ဆိုတန်တရာတွေမှာလက်ပတ်နေစေတယ်ဆိုတာဆိုတန်တရာတွေလက်ပတ်နေတဲ့ပုဂ္ဂိုလ်ဟာသူ့မှာဘာဒုက္ခတွေကြုံတာတော့ဆိုစာဒီဒုက္ခကြုံမယ်ပြီးရင်မွေးလာလို့အိုးမယ်အိုးရင်သေးမယ်ဟောဒီဒုက္ခတွေကသူကမလွတ်နိုင်တော့ဘူးလေအဲ့ဒီဒုက္ခတန်တရာတွေကရုပ်မထွက်နိုင်တာဒါသူ့ချောင်ပဲလို့ဆိုတော့အဲ့ဒီထီအောင်စဉ်းစားရမယ်ပေါ့နော်အဲ့ဒီထီအောင်စဉ်းစားမယ်အလုံးဟာဒီတရားတွေဟာလူကိုဒုက္ခဆက်ဆက်ပြီးတော့ပေးနိုင်တယ်လို့သူဆိုလို့တယ်ပေါ့နောက်တစ်ခုကတော့ဘာလို့ဆိုလို့ရှိရင်အပိစာဝိတမလောဘပြီးတော့သူနဲ့တွဲလာတာကြတော့ပါတော့ဖြာပါတော့ဖြာပါတော့စိတ်တတဥပက္ခိလေတော်ဖြာပါရဆိုတာဘာကိုခေါ်တာတော့ဆိုရင်အကြမ်းမြင်အဖြစ်ဒေါသကိုခေါ်တာဒေါသကိုဘာဖြစ်လို့ဖြာပါရလို့ခေါ်ရတယ်လဲဆိုလို့ရှိရင်ဖြာပါရဆိုတဲ့စကားလုံးကဝိအပါဒဝိဆိုတာစိတ်ရဲ့အခြေအနေတစ်ခုရုပ်ပြက်ဆင်းပြက်ဖြစ်စေတယ်ဘဝဒေါသထွက်လိုက်လို့ရှင်စိတ်အခြေအနေကပျက်စီးသွားတယ်စိတ်ပျက်စီးလို့ရုပ်လည်းပျက်စီးတယ်လေစိတ်ဆိုးနေတဲ့လူရဲ့မျက်နှာအကြည့်ပေါ့နော်စိတ်ဆိုးနေပြီဆိုရင်လှတဲ့လူကလည်းမလှဖြစ်သွားတယ်စိတ်ဆိုးလာတဲ့ပုဂ္ဂိုလ်တယောက်ရဲ့ရုပ်ဟာပျက်စီးသွားတာပဲအဲ့တော့စိတ်ကိုလည်းပျက်စီးစေတယ်ရုပ်ကိုလည်းပျက်စီးစေတယ်ဒေါသဆိုအဲ့တော့ဓာရင်လားဆိုဘယ်ဟုတ်လဲစေယုတ်ပျက်စီးတယ်ဆိုရင်အပျော်ဆိုရလဲပျက်စီးသွားတယ်ချိုးချိုးသားသားပြောရမှသူမပြောတော့ဘူးရှင်ကြီးတဲ့စကားလုံးနဲ့မပြောဘူးရိုင်းဆိုင်သွားတယ်အမှုရလဲရိုင်းဆိုင်သွားတယ်ပြောဆိုလဲရိုင်းဆိုင်သွားတယ်ဒါပျက်စီးမှုပဲလေစိတ်ကောင်းနှလုံးကောင်းဒေါသမဖြစ်ခင်အချိန်နေတုန်းကယဉ်ကျေးတယ်လေအဲ့ဒီယဉ်ကျေးမှုတွေပျက်သွားတာဒါပြာပါရလို့ခေါ်တယ်ပြပါရရုပ်ပြက်ဆင်းပြက်မှုကိုဖြစ်စေတယ်စိတ်ရဲ့ရုပ်ပြက်ဆင်းပြက်မှုကိုဖြစ်စေတယ်သို့မဟုတ်ရုပ်ရဲ့ရုပ်ပြက်ဆင်းပြက်မှုကိုဖြစ်စေတယ်စိတ်ကလည်းပဲအချိတန်သွားတယ်ရုပ်ကလည်းအချိတန်သွားတယ်ဘယ်သူကြောင့်ပြပါရဒေါသကြောင့်ပဲဖြစ်တယ်ပေါ့ဒါဆိုလို့တာနော်အဲ့တော့ပြပါရဆိုတဲ့စကားလုံးလေးကိုပြပါရနဲ့တော့ကွဲပါစေနော်ကြောင်းကြပြပါရဆိုတာရှိသေးတယ်ရခောက်နဲ့နောက်ကပြပါရအဲ့ဒါကြောင်းကြပြပါရများတယ်ဆိုတာတခုဒါကဓာတွေနဲ့ပြပါဒဆိုဝိအပါဒဒီစကားလုံးကစိတ်နဲ့ရုပ်ကိုပုံပြက်ပန်းပြက်ဖြစ်စေတတ်တဲ့တရားတရားကိုကောက်တဲ့ကဒေါသပါပဲဒေါသဟာစိတ်နဲ့ရုပ်ပုံပြက်ပန်းပြက်ဖြစ်စေတယ်လို့ဆိုတော့အဲ့တော့လောဘရဲ့ဒေါသရဲ့အဲ့တော့ဒီဒေါသကသူ့အတူဖြစ်နေလားဆိုမဟုတ်သူ့အကြောင်းရှိတယ်။ဘာကြောင့်ဖြစ်တုန်းဒေါသဖြစ်ခြင်းအကြောင်းကိုမျိုးရှိတယ်။အဓိကတော့အနိဋ္ဌာယုံပေါ့ကိုမကြိုက်တဲ့ဟာတစ်ခုနဲ့တွေ့ရင်ဒေါသဖြစ်တယ်။အနိဋ္ဌာယုံဆိုကိုမလိုချင်တဲ့အာယုံတစ်ခုကိုစိတ်နဲ့ဆုံးသွားလို့ရှင်လူဟာစိတ်ထဲမှာဟိုစိတ်တင်းသွားတယ်ပေါ့ဒေါသဖြစ်လာတယ်နောက်ဒေါသဖြစ်ခြင်းရဲ့အကြောင်းကိုနဝဝိတအဂတဝတ္ထုဆိုပြီးတော့သုံးတယ်ဖြာပါရဖြစ်ဖို့ရာအတွက်အကြောင်း၉မျိုးရှိတယ်အဲ့ဒီအကြောင်း၉မျိုးကလွယ်လွယ်လေးပါမှတ်လို့ရတော့နော်ကိုကနန်းဆိုပြီးပဲဟိုအများကြီးမှတ်ဆရာမလို့တာအဲ့တော့သူကပါတော့ဆိုလို့ရှိရင်လူတယောက်ကစဉ်းစားတယ်အတိတ်ကပစ္စုပန်နဲ့စဉ်းစားတယ်
ကိုနဲ့မတည့်တဲ့လူတယောက်ဟာကိုယ့်ရဲ့အကျိုးမဲ့ကိုလုပ်တယ်တော့လူတယောက်ဒီကိုယ့်ရဲ့အကျိုးမဲ့လုပ်ရင်လဲဒေါသဖြစ်တယ်နော်အကျိုးမဲ့ဆိုတာကိုယ့်ပျက်စီးရပျက်စီးကြောင်းဥပမာသဘုံလွေလင်းပြောတယ်တိတ်ခါချတယ်ဗာအမျိုးဆုံးပေါ့လေနော်ကိုယ့်အဖြစ်ဒီသူများပြောတယ်ဆိုတာတော့ကိုမဆိုင်တာကိုလုပ်တဲ့အခါမှာကိုယ့်ရဲ့အဲဟိုတည်းမို့မနစ်သက်တဲ့ဟာတွေကိုလှုပ်လို့ရှိရင်လည်းသူကဒေါသဖြစ်တယ်။နောက်တစ်ခုကတော့ကိုနဲ့ခင်မင်နဲ့မိတ်ဆွေရဲ့အပြစ်နာစာတွေပြောရင်လည်းဒေါသဖြစ်တယ်။အကျိုးပြည့်စီအောင်ပြောရင်လည်းဒေါသဖြစ်တယ်။နောက်တစ်ခါကိုနဲ့မတည့်တဲ့လူဆိုတာရှိသေးတယ်။လူတိုင်းလူတိုင်းမှာမတည့်တဲ့လူရှိတယ်။အဲ့ဒီကိုနဲ့မတည့်တဲ့လူရဲ့ကောင်းကျိုးကိုပေးပြန်တဲ့ကောင်းကျိုးကိုပြောတဲ့အခါကျလည်းဒေါသဖြစ်ပြန်တယ်။နော်ကိုယန်သူကိုပြောရင်လည်းကိုမချိုက်ဘူးကိုယန်သူရဲ့အကျိုးစီးပွားလုပ်ရင်လည်းမချိုက်ဘူးအဲ့တော့ဆိုလိုတာကကိုရဲ့အကျိုးပြပြအောင်လုပ်တာရဲ့ကိုမိတ်ဆွေရဲ့အကျိုးပြပြအောင်လုပ်တာရဲ့ကိုနဲ့မတည့်သူရဲ့အကျိုးစီးပွားကိုဖြစ်ထွန်းအောင်လုပ်တာရဲ့အဲ့ဒီ၃ခုကိုမူတည်လိုက်၃ခုနော်အဲ့၃ခုမူတည်လိုက်လို့ရှင်သူကဥပမာကိုရဲ့အကျိုးစီးပွားပြပြအောင်လုပ်တာကတစ်ခုကိုမိတ်ဆွေရဲ့အကျိုးစီးပွားပြပြအောင်လုပ်တာကတစ်ခုနောက်တစ်ခါကိုရန်သူရဲ့အကျိုးစီးပွားကောင်းအောင်လုပ်တာကတစ်ခုအဲ့၃ခုအဲ့ဒီ၃ခုကိုကာလ၃ဘာနဲ့မြောက်တာ၃၃လीဆိုကိုပေါ့နော်ကာလ၃ဘာနဲ့မြောက်လိုက်တာအတိတ်အနာဂတ်ပစ္စုပန်အဲ့တော့ဆိုလိုတာဘာလို့ဆိုရင်ငါရဲ့အကျိုးပြပြအောင်အရင်တော့လည်းလှုပ်တယ်အခုလည်းလှုပ်နေတယ်နောင်လည်းလှုပ်မှာပဲ၃ခုငါမိတ်ဆွေရဲ့အကျိုးပျက်စီးအောင်အရင်ကလည်းလှုပ်ခဲ့တယ်အခုလည်းလှုပ်နေတယ်နောင်လည်းလှုပ်မှာပဲ၃ခု၆ခုဖြစ်သွားရနောက်ဆုံးတစ်ခုကျတော့ငါနဲ့မတည့်တဲ့လူရဲ့အကျိုးစီးပွားကိုအရင်ကလည်းလှုပ်ခဲ့တယ်အခုလည်းလှုပ်နေတယ်နောင်လည်းလှုပ်မှာပဲ၉ခုဖြစ်သွားအဲ့ဒါကိုအာဂတဝတ္ထု၉ပါးလို့ခေါ်တယ်။လူတွေဟာအခဲမကြေနိုင်တာအဲ့ဒါတွေပဲ။အဲ့ဒါတွေတွေးလိုက်ရင်ခဲမကြေဘူး။ဒေါသတွေကဖြစ်လာတယ်။အဲ့ဒါကိုပြပါရလို့ခေါ်တယ်။အဲ့ဒေါသဖြစ်တာကိုပြပါရလို့ခေါ်တယ်။ဒါလည်းစိတ်ရဲ့အညစ်အကြေးပဲ။လောဘသည်စိတ်ရဲ့အညစ်အကြေး၊ခုပြောတဲ့ဒေါသသည်စိတ်ရဲ့အညစ်အကြေးလို့ညစ်ကြေးနှစ်ခုရသွားပြီနောက်တစ်ခုကြည့်အောင်16မျိုးမြတ်စွာဘုရားဒီမှာဟောထားတယ်နောက်တစ်ခုကဟိုတဘာဝအဖြစ်နဲ့ထပ်သွားတယ်နောက်တစ်စုံကဘာလို့ဆိုကောဓောဥပနာဟောကောဓာဓာတ်ချိုက်တဲ့ကောဓာဥပနာဟာကောဓာဆိုတာစိတ်တူခြင်းခုနဒေါသထွက်တာနဲ့စိတ်တူတာတမျိုးစီနော်ပြပါရစ်ဒေါသခြင်းကတော့တူတူပဲကောဓာဆိုတာထိတ်ခနဲ့ရှိအမျက်ထွက်တယ်ထိတ်ခနဲ့ဆိုအမျက်ထွက်တယ်လူကနေရာတကာမှာစိတ်ဆိုးတတ်တယ်ကောဓာဥပနာဟာဆိုတာရှင်ထဲမှာတိမ့်မှတ်ပြီးတော့ဆွဲထားတတ်ကလေးစားချေရင်လည်းယင်းထဲမှာစွဲနေအောင်မှတ်ထားတယ်။တေးတယ်မှတ်တယ်ဆို။အဲ့တော့ကောဓာဥပနာဟာဒါတဆုံး။နော်။အမျက်ထွက်ခြင်း၊ရံညှိုးဖွဲ့ခြင်း။ဥပနာဟာဆိုရံညှိုးဖွဲ့ခြင်း။ညှိုးထားတဲ့ပေါ့။တကွေးကြတော့တွေးမယ်ဆိုတဲ့လူတွေပေါ့။မင်းလုံးနေအောင်တကွေးကြတော့တွေးမယ်။ပြောကြတယ်လေလူတွေ။စိန်ခေါ်ရင်တိမ်မော့ထိတ်လိုက်မယ်ဆိုတာတော့ပြောသေးတယ်။တယောက်တယောက်အဲ့ဒါအညိုတေးတွေထားတာပေါ့ကောဓာဥပနာဟဒီနှစ်ခုနော်ဒါတစုံအဲ့တော့ကောဓာဆိုတာဘာကိုခေါ်တာလို့ဆိုကောဓာကအာဂတဝတ္ထု10မျိုးတဲ့ခုနက9မျိုးအခုကတစ်ခုထပ်ဖြည့်ထားတာအဲ့ဒီတစ်ခုထပ်ဖြည့်ထားတာဘာလို့ဆိုလို့ရှိရင်သက်မဲ့အရာတွေပေါ်မှာဒေါသထွက်တာအခုလို့ຫນွေရာသီကြီးမှာပူတယ်ဆိုရင်နေရာပူလိုက်တာ
အဲ့ဒီနေရာလဲပူလိုက်တာဆိုပြီးတော့နေကိုဒေါသထွက်တယ်လေတိုက်လို့ကိုယ့်အဝတ်တွေလွန့်သွားလို့ရှင်လေကိုစိတ်ဆိုးတယ်အဲ့ဒါကိုအထာနာကောပါလို့ခေါ်တယ်အရာမဟုတ်တဲ့စီမှာဒေါသထွက်တယ်နော်ခလုတ်တိုင်ရင်ခလုတ်ကိုဆဲတယ်လှုပ်တယ်လေလူတွေတချို့ခလုတ်တိုင်တိုက်ရမလားဆိုဒီခလုတ်ကိုဆဲတယ် ပကံကြကိုရင်ကွဲဥဟာဆိုထက်ခွဲလိုက်တယ်ဒေါသဖြစ်တာတွေကိုပြောပြတာအမျိုးဆုံးပဲသမင်းချင်ရင်လည်းပဲဒေါသဖြစ်တာပဲဒေါသတွေကအများကြီးအဲ့ဒါကိုအထာနာကောပါလို့ခေါ်တယ်အရာမဟုတ်တဲ့နေရာမှာဒေါသထွက်တာသက်မဲ့တွေပေါ်မှာဒေါသထွက်တာခုနကကိုမျိုးနဲ့တန်းနဲ့ပေါင်းရင်10ခုဖြစ်သွားတယ် ဒါကောဒါဆိုတာဖြစ်ပေါ်လာခြင်းဟာအကြောင်းမဲ့တော့မဟုတ်ဘူးအဲ့ဒါတွေပေါ်မှာတစ်ခုစဉ်းစားရင်ဖြစ်တယ်လို့ဒီလိုမှားရဥပ္ပန္နဟာဆိုတာတော့စိတ်ထဲမှာတွေးခဏခဏစိတ်တိုးဝမြဲတူကစိတ်ထဲမှာစွဲနေချီနှောင်ထားသလိုဖြစ်တယ်ထေကနေစီတော်သားဖြစ်ထေကနေစီတော်သားဖြစ်မပြေနိုင်ဘူးမပြေနိုင်တဲ့တော်သားအဲ့ဒါဥပ္ပန္နဟာရှာညှို့ဖွဲ့ခြင်းလို့ခေါ်တယ် အဲ့ဒါရစိတ်ရဲ့အညစ်အကြေးတွေပါတဲ့အဲ့တော့ကိုယ်ရင်ထဲမှာစိတ်အညစ်အကြေးရှိရင်အဲ့ဒီစိတ်အညစ်အကြေးတွေကိုပထမဆုံးရှိတယ်ဆိုတာသိရမယ်သိပြီးရင်လျှော့ချဖို့စူးစမ်းရမယ်အဲ့လိုမလုပ်ဘူးဆိုလို့ရှိရင်အလားအလာမကောင်းဘူးအခြေအနေမကောင်းဘူးလို့သာပြောလိုက်ကိုယ့်ကိုယ်လူရဲကိုယ့်ကိုယ်အခြေအနေကောင်းတယ်မကောင်းဘူးကကိုယ့်ကိုယ်တော်ပါငါရင်ထဲမှာအဲ့ဒီလောဘဒေါသ ကောရပြပါရဥပနာဟာရရှိနေငါအခြေအနေမကောင်းဘူးလို့သတ်မှတ်တာ။ငရေကြီးလာတော့လုကောင်းလာတွေမေးမနေနဲ့နော်။ကိုယ့်ကိုသိရမယ်။ဒီစိတ်ရဲ့အညစ်အကြေးတွေရှိနေဆိုရင်ငါအခြေအနေမကောင်းဘူးပဲ။မရှိအောင်လုပ်ဖို့ပဲလုပ်တယ်နော်။မရှိအောင်ကြိုးစားရမယ်။မင်္ဂနဲ့နှလုံးသွင်းတဲ့ဖယ်ရှားမယ်။တရားနဲ့ဖယ်ရှားမယ်။ခြေနေကောင်းအောင်ကိုယ့်ကိုပြင်ရမယ်။ အဲ့ဒါပြောတာအတ္တဟိအတ္တနောနာဆိုသူများလာပြင်ပေးလို့မရဘူးလေကိုယ့်ကိုလိုရမှာဒါကိုယ့်ရင်ထဲဖြစ်တာသူများသိတာမှမဟုတ်တာအဲ့တော့ကိုယ့်ရင်ထဲကမကောင်းတာတွေဖယ်ရှားဖို့ကိုယ်ကြိုးစားရမယ်ဟောနောက်ဒါစိတ်ရဲ့အညစ်အကြေးလေးခုရှိသွားပြီနော်နောက်တစ်စုံကဘာတော့ဆိုရင်မက္ခပလာတာတဲ့ဒါလည်းစိတ်ရဲ့အညစ်အကြေးပဲမက္ခဆိုတာပါပြောတာတော့ မက္ခရဲ့အဓိပ္ပာယ်ကဣရိစာလို့ဆိုလိုတယ်ပေါ့ဘောရမှာစာရေးပြီးတော့ဘောပြနဲ့ဖြတ်ချလိုက်တာပေါ့နော်တုတ်ပြလိုက်တာအဲ့ဒီသဘောမျိုးအဓိပ္ပာယ်ဆောင်တဲ့မက္ခဆိုချေဖြတ်ခြင်းလို့အဓိပ္ပာယ်ရတယ်ဘာကိုချေဖြတ်တာတော့ဆိုကိုယ်ပေါ်မှာကျေးဇူးပြုထားတဲ့ကျေးဇူးတရားကိုချေဖြတ်ခြင်း တုက္ကတကရဏဝိနတနောမက္ခောတဖက်သားကကိုယ်ပေါ်မှာစွာစုဆရာတို့မိဘတို့မိတ်ဆွေတို့ကကိုယ်ငယ်စဉ်အောင်ဆောက်ရှောက်ထားတယ်ကိုယ်အကြီးပေါင်းခရုစိုက်ပေးတာတယ်ကူညီဘူးတယ်အဲ့ဒါတွေကိုအတိမှမပြူတာခြေဆုမတင်တာခြေဆုကန်းနဲ့လို့လည်းပြောလို့ရတယ်လောကလူတွေကအဲ့လိုရှိတယ်လေခြေဆုကန်း အမေဖေပေါ်မှာကျေးဇူးကန်းတယ်မိတ်ဆွေတွေပေါ်မှာကျေးဇူးကန်းတယ်ကိုယ့်ပေါ်မှာကျေးဇူးရှိတာကိုကျေးဇူးမပြုတ်တတ်ဘူးလို့တို့ဆိုလို့တယ်ကျေးဇူးမတင်တတ်တဲ့ပုံကိုယ်တယ်အဲ့ဒါမက္ခအဲ့ဒီကျေးဇူးမတင်မဲနဲ့သူများလုပ်ခဲ့တဲ့ကျေးဇူးကိုအတိမတ်မပြုတ်ခြင်းဟာလည်းပဲစိတ်ရဲ့အညစ်အကြေးတစ်ခုပဲဒါလည်းတတိထားဖို့လိုတယ်နော်ကိုယ့်ကိုလူတော်လူကောင်းကြီးလို့မထင်လေနဲ့အောင
ရီကိုသူတော်ကောင်းတွေရဲ့ယတ္တိယလို့မြတ်စွာဘုရားဟောတာခြေစွတင်တယ်မှာမင်္ဂလာတွေမှာလည်းပါတယ်မို့လားကတိညုတာစာဆိုတာနိမင်္ဂလာရှိတယ်ခြေစွတင်တယ်မှာမင်္ဂလာရှိတယ်ခြေစွမကန်းရဘူးတလုတ်ပေးဘူးသူခြေစွတဆုတ်ပေးဘူးသူခြေစွဆိုတာခြေစွနောက်ဆုံးမှာဘလောက်ထီအောင်ကျေးဇူးတင်ရတော့ဆိုသစ်ပင်တပင်အရေးခိုဘူးရင်တော့အဲ့ဒီသစ်ပင်ကျေးဇူးတင်ရမယ်လို့ဆိုတာကျေးဇူးမကန်ရဘူးလို့ခေမွန်ကြီးဆယ်ပါလို့အတိများနေတဲ့တိမိယဇမလာတဲ့တသမိတ်တပူစာဆိုတယ်မှာ
ခြေစူးတင်ရင်ခြေစူးတင်တတ်ရင်နော်မိတ်ဆွေရဲ့အကျိုးခြေစူးတင်လို့ရှင်ဒီဘယ်လိုအကျိုးတွေရတယ်ဆိုတာဟောထားရှိတယ်လေမိတ်ဆွေကိုမပြစ်မှားရဘူးဆိုတာအဲ့ဒါဒါနဲ့သက်ဆိုင်တယ်ပေါ့မက္ခာဆိုဒါလည်းပဲစိတ်ရဲ့ညစ်ကြေးပဲတယ်ခြေစူးမတင်တတ်ခြင်းသူတော်ကခြေစူးကိုချစ်ဖြတ်ခြင်းခြေစူးကန်းခြင်းဟာလည်းပဲဒါဟာစိတ်ရဲ့ညစ်ကြေးတစ်ခုပဲနောက်တစ်ခုကပလာသတဲ့လာကြီးနဲ့ရေးရမယ်ပလာသပလာသကိုရှေးတုန်းကတော့ဖလုပြန်လို့ဆိုအင်တူပြုခြင်းလို့ရှေးဆရာတော်ကြီးတွေကအဲ့လိုဘာသာပြန်နေအင်တူပြုခြင်းဆိုခုခေတ်လူတွေနားလဲကြမှာလားအင်တူပြုတယ်ဆိုတာဘယ်သူမှပိုးမထားဘူးဘာဖြစ်ကားလိုပဲဆိုပြီးတော့နေတဲ့လူတော်ရင်တော်တယ်လို့အတိမတ်မပြုတာဆိုလို့တယ်ပေါ့နော်အတိမတ်မပြုနိုင်တာအဲ့တော့အတိမတ်မပြုခြင်းဟာလည်းစိတ်ရဲ့အညစ်အကြေးတစ်ခုပဲလူဆိုတာအတိမတ်ပြုတတ်ရမယ်ခုနကယေရှုတရားကိုအတိမတ်ပြုတယ်ဒါကအယီချင်းကိုအတိမတ်ပြုတာခုနကကိုယ်ပေါ်လောက်ခဲ့တဲ့ယေရှုကိုအတိမတ်မပြုဘူးဆိုရင်မက္ခအဲသူ့အယီချင်းကိုအတိမတ်မပြုဘူးဆိုရင်ပလာသနေတယ်သူတို့နှစ်ခုကပလာသဆိုတဲ့ဒီတရားခေါင်းထဲရောက်နေတဲ့ပုဂ္ဂိုလ်ပါတော့ဆိုအဲသူလည်းသမင်းစာကြီးတာပဲငါလည်းသမင်းစာကြီးတာလူတူတူပဲပေါ့ကွာဆိုတဲ့ပုံစံမျိုးတွေပြောတဲ့လူတွေပေါ့နော်ဟိုကိုရင်သားတဲ့လူကိုအသာမပေးနိုင်တာတာရာကိုအတိမတ်မပြုနိုင်တာထူးထူးပဲကလေးတွေပြောတာလို့နှာခေါင်းစောက်ထိုးနေပါစက်ကန့်လာမှာပဲကွာထူးထူးပါပဲလို့သူတို့ပြောတာမျိုးမဟုတ်ဘူးလူကြတူပေမဲ့လို့လူချင်းတူပေမဲ့လို့အည်ချင်းချင်းကွာတဲ့ဆိုတာကိုအတိမတ်ပြုရမယ်အဲ့ဒါလို့အတိမတ်မပြုခြင်းဟာလည်းစိတ်ရဲ့အညစ်အကြေးတစ်ခုပဲစာပေချမ်းကမှာတော့ပလတာကိုဘယ်လိုဖွင့်တော့ဆိုယူခက်ခါဟိနော်ယူခက်ခါဟိဆိုသူနဲ့တူတူပါပဲလို့တန်းညှိတာလူဟာတူတူပဲလို့တန်းညှိတာပိုးမထားတာမတူဘူးလေလူဆိုတာတူတာမှမဟုတ်တာအဲ့တော့အဲ့ဒါလို့မလုပ်ရဘူးတဲ့သူကတော်ရင်တော်ရဆိုတာအတိမပြုရမယ်ကိုရင်သားရင်သားတယ်လို့အတိမပြုရမယ်သွားပြီးတော့လူတိုင်းဟာတူတူပဲလို့မလို့ရဘူးအဲ့ဒါပလာသလို့ခေါ်တယ်အဲ့ဒီလိုတူတူပါပဲလို့ထင်တဲ့လူကကိုယ်တည်းတော်တဲ့လူတတ်တဲ့လူသိတဲ့လူတွေကိုလည်းသူကအလေးမထားတတ်ဘူးအလေးမထားဘူးအဲ့လိုတွေဖြစ်တတ်တယ်ဒါကြောင့်မို့လို့သူကစိတ်ရဲ့အညစ်အကြေးတစ်ခုပဲလို့ဒီလိုမှတ်သားရမယ်နော်စိတ်ရဲ့အညစ်အကြေးတစ်ခုအဲ့တော့မက္ခရဲ့ပလာသရဲ့လို့သူနှစ်ခုရှိတယ်အဲ့ဒီနှစ်ခုဟာလည်းပဲစိတ်ရဲ့ညစ်ကြေးဆိုအလုံးပေါင်းလိုက်တဲ့အခါကျတော့အဘိဇာဝိသမလောဘရဲ့ဖြာပါရရဲ့ဒါကတစုံကောဒနဲ့ဥပန္နဟာကတစုံမက္ခနဲ့ပလာသကတစုံဆိုဒါစိတ်ရဲ့ညစ်ကြေး16မျိုးတည်းကနေပြီးတော့အခု6မျိုးပြီးသွားပြီနော်မြတ်စွာဘုရားအဲ့ဒါတစ်ခုစီဟောတာကိုပို့ပြီးတော့သဘောပေါက်အောင်လို့ရှင်းလင်းချက်ပြီးတော့ဟောတာအတိဘယ်တွေတစ်ခုချင်းနားလည်အောင်လို့အဲ့တော့ကိုယ်ရင်ထဲမှာဓာရီရှိသလားကိုယ်စိတ်ထဲမှာဓာရီဆွဲနေသလားဓာရီဆွဲရင်ငါစိတ်ဟာအညစ်အကြေးရှိတယ်လို့မှတ်တာအညစ်အကြေးရှိနေရင်အဲ့ဒီအညစ်အကြေးကိုဖယ်ရမယ်မဖယ်ဘူးဆိုလို့ရှိရင်စိတ်တွေတန်ကိလေထေဒုက္ကတိပါတိကင်ခါမကောင်းတဲ့အလားအလာဖြစ်လာလိမ့်မယ်နော်ဓာရီမရှိဘူးဆိုမှစိတ်ဟာစင်ကြယ်တယ်လို့ခေါ်တယ်။အဲ့ဒါကိုမှတ်သားနိုင်ယူကြဖို့အဲ့တော့ဝဋ်ထသုတ်တန်ကမြတ်စွာဘုရားဟောတာတူပေမဲ့လို့အတိဘယ်သိချာနားလဲအောင်ဟောမဲ့ဆိုလို့ရှိရင်တော့နေ့ရက်သုံးရက်တော့ဟောရမှာဖြစ်လို့ဒီကနေ့တော့အချိန်စီးသွားလို့တလောင်းနဲ့ပဲရနာကြ။နောက်ရက်ကျမှဆက်ပြီးတော့စိတ်ရဲ့အညစ်အကြေး16မျိုးဟောပြီးတော့ဘာတွေနဲ့ဖယ်ရမယ်ဆိုတာတွေလည်းနောက်ရက်ဒီမှာဆက်ပြီးနားထောင်ကြရအောင်တရားချက်ကင်သူတော်စင်ပရိသတ်ပေါင်းတို့မြတ်ဗုဒ္ဓဟောကြားတဲ့ဝဋ္ထုပမတုတ်သုံးမဝဋ္ထတုတ်ရဲ့ဝဋ္ထတုတ်မှာလာတဲ့ဆုံးမဩဝါဒတရားတိုင်စိတ်ရဲ့အညစ်အကြေးများကိုမိမိတို့ကိုယ်တိုင်သိရှိနားလည်ပြီးမ
မိမိတို့တဏ္ဍာမစိတ်ရဲ့အညစ်အကြေးတွေရှိနေခဲ့တော့ထိုအညစ်အကြေးတွေကိုဖယ်ရှားဖို့တို့တွေစူးစမ်းအထောက်အပံ့ဖြစ်တယ်လို့ကိုယ်စီကိုယ်စီသတိထားပြီးစူးစမ်းအထောက်နိုင်ကြပါစေကုန်သတည်ရှေးစားချရအောင်ကဲအရှင်ဖေယအရှင်ဖေယဖေယတပည့်တော်တို့သည်ဓမ္မအတိညာဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေရန်ရရှိစေရန်ရှိတန်းကြလည်းရဲ့ဓမ္မသဘင်ရှင်ကျင်ပါရှင်ကျင်ပါပြုလို့ကြ၍အမတ္တဒါနာဓမ္မဒါနာတရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုယုတိလေးမြတ်စွာမမတ်သာသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုတတပဝုထုအစူစူတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေသတည်းဤကောင်းမှု၏အဖို့ဘာကကိုအမိအဖအဖို့အဖဆရာသမားမှစ၍ကဘာသူကဘာသာလူနတ်မြမသတ္တဝါများတို့အားအများဝေငှပါကုန်၏ကုသိုလ်အများကိုယ်စီရာကြကုန်သည်ဖြစ်၍ကိုယ်စီရာကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း